မြန်မာပလက်ဖောင်းပရိသတ်ကြီးအားလုံးပဲမင်္ဂလာပါမြန်မာပလက်ဖောင်းရဲ့အပတ်စဉ်တင်ဆက်ပေးနေကြဖြစ်တဲ့ Crazy Asian ကနေကြိုဆိုလိုက်ပါရယ်ဟိုးရခဲ့အချိန်တွေတုန်းကမြမရင်းကျေးမှုတလေးမှာပြည်ယာဓမ္မမဟုတ်အဖျော်ရမကာတောက်သုံးခြင်းကအမျိုးသားတွေကြီးအတွက်ပဲဆိုပေမဲ့ယနေ့လိုတိုးတက်ပြောင်းလဲလာတဲ့ခေတ်စနစ်တွေမှာတော့အမျိုးသမီးတွေကလည်းအမျိုးသားတွေနဲ့တန်းတူနေပါတောက်သုံးလာနိုင်ကြပြီလေဖြစ်ပါရယ်27ရာစုနောက်ပိုင်းအချိန်တိတိကျကျပြောရရင် 2010 နောက်ပိုင်းမှာတော့လူငယ်မျိုးဆက်သစ်တွေမှာဘီယာအရက်သေးစာအပြင်အပျော်စာအပျော်ရမကဘီယာတို့ကိုဆိုရှယ်နဲ့လူမှုရေးနယ်ပယ်တွေအပေါင်းအသင်းတွေကြောင့်အပျော်အပါစကားဝိုင်းတွေမှာမပါမဖြစ်ထည့်သွင်းလာကြတာဖြစ်ပါတယ်။တချို့မှာတော့ဒီလိုမှုရေးစေတဲ့အပျော်ရမကအရက်လူမျိုးကိုရှောင်ကြပေမဲ့အများစုကတော့ဘီယာတပ်သုံးခြင်းကိုပေါ့ပေါ့ပါပါပဲတောက်လာနိုင်ကြပါပြီ။ဒါကပါလဲဆိုရင်ယနေ့ခေတ်ကာလရဲ့နေ့စဉ်နဲ့အမျှလောက်ကိုင်းနေရတဲ့အလုပ်တွေတခြား PR တွေကြောင့်ငယ်ရွယ်တဲ့လူငယ်တွေကယနေ့ခင်းရဲ့ PR ဆိုင်တွေမှာဘားဆိုင်တွေမှာအပေါင်းအဖော်တွေနဲ့အချိန်ကုန်ရင်းနဲ့တနစ်တာမော်ဘိုင်းမှုတွေကိုဖြစ်ပျောက်လာတတ်တဲ့အခြေအနေကြောင့်ပဲဖြစ်ပါတယ်ပြရတောက်ရင်ပြောလာတယ်ပြရတောက်ရင်အာရှင်လာတယ်ပြရတောက်ရင်ပြဿနာတွေနဲ့အဆင်မပြေမှုတွေကိုခေတ္တမေ့သွားနိုင်ပါတယ်ဒါကြောင့်လဲယနေ့ခေတ်လူငယ်တွေရဲ့စကားဝိုင်းနဲ့ဆိုရှယ်မှာမပါမဖြစ်ပါဝင်လာတဲ့ဘီယာတောက်သုံးခြင်းနဲ့ပတ်သက်ပြီးတော့အာရှတလောကအနေနဲ့အကြီးဆုံးနိုင်ငံအလိုက်ထုတ်လုပ်တဲ့ဘီယာတွေအကြောင်းကိုဖော်ပြပေးချင်ပါတယ်။ဒီအစီအစဉ်လေးမစတင်ပြီးမြန်မာပလက်ဖောင်းရဲ့ Crazy Asia အစီအစဉ်ကိုအပတ်စဉ်အင်္ဂါနေ့ညနေ6နာရီတိုင်းမှာတင်ဆက်ပေးနေလို့မြန်မာပလက်ဖောင်းရဲ့ YouTube Channel လေးကို Subscribe လုပ်ထားဖို့နဲ့ခေါင်းလောင်းလေးကိုနှိပ်ပေးထားကြဖို့မမေ့ပါနဲ့နော်။ကဲဒါဆိုရင်အစီအစဉ်လေးစတင်လိုက်ကြရအောင်။မြန်မာဘီယာမြန်မာအဖျော်ရမကလုပ်ငန်းကနေထုတ်လုပ်တဲ့မြန်မာဘီယာကတော့နိုင်ငံတည်းမှာအကြီးအမားဆုံးသောဘီယာထုတ်ကုန်ဖြစ်ပါတယ်။1886ခုနှစ်ကနေ2015ခုနှစ်ထိတိုင်အောင်ပဲဘီယာအဖျော်ရမကထုတ်လုပ်တဲ့လုပ်ငန်းမြန်မာပြည်မှာရောက်ရှိနေခဲ့ပြီးတော့အဲ့ဒီအချိန်တည်းကတဦးတည်းထုတ်လုပ်သူအဖြစ်နဲ့လုပ်ကိုင်ခဲ့ပါတယ်။မြန်မာဘီယာကတော့မြန်မာနိုင်ငံတည်းကအဖျော်ရမကတောက်သုံးတဲ့သူတွေကြားမှာနာမည်ကြီးပြီးတော့လူငယ်တွေကြားမှာလည်းအတောင်များတဲ့တောက်စရာတစ်မျိုးဖြစ်ပါတယ်။ဘီယာရဲ့အရသာကထူးထူးခြားခြားနဲ့ဖြစ်ပြီးတော့စိတ်လုံချာစရာအတွေ့အကြုံတွေရပါတယ်။နောက်ပြီးတော့အမြုပ်တစီစီထားနေတဲ့အချိန်မှာမြန်မာဘီယာချိုချိုအေးအေးကစပယ်နဲ့ပန်းအနံ့တွေရပါလိမ့်မယ်။တချို့တောက်သုံးသူတွေကတော့မြန်မာဘီယာကိုအခြားဝီစကီတွေနဲ့ရောဆက်ပြီးတော့တောက်သုံးတတ်ကြပါသေးတယ်။အယ်ကိုဟောပဝေမှုက900ခန့်နှုန်းပဲဖြစ်လို့မူးယစ်မှာကိုမပူရတဲ့အပြင်အရသာနဲ့အနံ့ကဝင်ရလွယ်ကူတဲ့ဘီယာအမျိုးအစားဖြစ်ပါတယ်။မြန်မာလူငယ်တွေကြားမှာတော့ဘီယာတောက်မယ်ဆိုတာနဲ့မြန်မာဘီယာကိုပဲအလွယ်ကူဆုံးမှာယူတတ်ကြပါတယ်။ Sapporo Japan Beer Alcohol ပါဝင်တဲ့တောက်စရာဆိုရင်ဂျပန်မှာဘီယာကိုပို့ပြီးတော့တောက်သုံးကြပါတယ်။လက်ရှိအချိန်မှာတော့ပြည်တွင်းအဖျော်ရမကလုပ်ငန်း၄ခုနဲ့လောက်ကိုင်းနေပြီးတော့အဲ့ဒီတဲက Sapporo Beer ကတော့လူကြိုက်အများဆုံးဖြစ်ပါတယ်။Sapporo Beer brand ကို1896ခုနှစ်မှာအစိုးရကလောက်ကိုင်းပြီးတော့ဂျပန်နိုင်ငံရဲ့ပြည်တွင်းထုတ်ကုန် Beer brand ဖြစ်စေခဲ့ပါတယ်။ဂျပန်ကနာမည်အကြီးဆုံးဆိုတဲ့ Sapporo Beer တွေကိုလမ်းဘေးဈေးဆိုင်တွေ၊မြေထားဘူရာကဈေးဆိုင်တွေ၊စတိုးဆိုင်တွေနဲ့စတောက်ဆိုင်တွေ၊ဟိုတယ်တွေစသဖြင့်နေရာစုံမှာအလွယ်တကူပဲဝယ်ယူလို့ရနိုင်ပါတယ်။20ရာစုရဲ့နှစ်လေလောက်မှာဂျပန်မှာ Beer တောက်သုံးမှုနဲ့ဈေးကွက်ကပိုပြီးတော့မြင့်တက်လာခဲ့ပြီးတော့ပြည်တွင်းဈေးကွက်မှာကောပြည်ပဈေးကွက်မှာပါဂျပန်နိုင်ငံထုတ် Sapporo Beer တွေကိုတင်သွင်းရောင်းချလာပါတယ်။ဂျပန်ရဲ့နာမည်အကြီးဆုံးသော Sapporo Beer ရဲ့အရသာဟာဆိုရင်တခြား Beer တွေထက်စာရင်အနည်းငယ်ချိုတယ်၊တောက်ပြီးရင်လလန်းစစန်းဖြစ်သွားတယ်၊ပေါပေါပပနဲ့မျိုးလို့ရတယ်၊ငူရောစပါအနံ့တင်းတင်းနဲ့လူငယ်တွေကြိုက်တဲ့လွတ်လပ်ပေါ်ပွားတဲ့အရသာခံစားမှုတစ်မျိုးကိုပေးပါတယ်။ဂျပန် Beer ရဲ့ကြော်ကြောင်းမှုဂုဏ်သတင်းနဲ့ကြီးကျယ်မှုကိုပြသရမယ်ဆိုရင် Sapporo Beer ပြတိုင်းနဲ့စားတော့ဆိုင်လို့တွဲပြီးတော့ဖွင့်လှစ်ပေးထားပါတယ်။အဲ့ဒီမှာလဲဘီယာလုပ်ငန်းရဲ့ဘီယာရဲ့အမျိုးအစားများစွာကိုလေ့လာနိုင်တယ်လို့အရသာတွေကိုလည်းမြည်ဆန်းနိုင်ပါသေးတယ်။ဘီယာချန်ထိုင်းလန်ချန်အချိန်ရောက်ပြီလို့အာရှတလွားထိုင်းနိုင်ငံရဲ့နာမည်အကြီးဆုံးဘီယာကိုဈေးကွက်ကြော်ညာဆိုင်ပုတ်တွေကိုမြင်တွေ့ရမှာပါ။ထိုင်းနိုင်ငံရဲ့အကြီးမားဆုံးသောအဖျော်ရမကလုပ်ငန်းထိုင်းဖက်ကအရှိတောင်အာရှမှာလည်းအကြီးမားဆုံးသောကုမ္ပဏီတစ်ခုဖြစ်ပါတယ်။လုပ်ငန်းပိုင်ငွေကြေးကဒေါ်လာ13ဘီလီယံအောင်ရှိလို့တကယ့်ကုန်မကုမ္ပဏီအကြီးစားပါပဲ။ဘီယာချမ်းကိုပြိုင်ပွဲကင်းတဲ့အစင်းမြင့်ဘီယာအမျိုးအစားတစ်ခုဖြစ်လာအောင်လို့အကောင်းဆုံးသောပတ်ဝန်းကျင်ပစ္စည်းတွေအဖျော်ရမကထည့်သွင်းထုတ်လုပ်တဲ့ကစေဘီယာထက်ချက်တဲ့ဟုတ်ပန်းအမျိုးအစားတွေကိုထည့်သွင်းပြီးတော့ချက်လုပ်ထားပါတယ်။တောက်သုံးသူတွေကြိုက်နှစ်သက်စေမဲ့ဘီယာရဲ့အရသာဟာမွေးပြတဲ့သဘာဝပန်းအနံ့နဲ့ရှားပြားကတဆွတ်တော့ခန်းစားလိုက်ရုံနဲ့တွေဘီယာချမ်းရဲ့ထူကဲတဲ့အရသာကိုသိနိုင်အောင်ချက်လုပ်ထားပါတယ်။ပရိုတင်းပါဝင်မှုနည်းပြီးတော့ထိုင်းနိုင်ငံထုတ်ဘီယာချမ်းဟာထိုင်းနိုင်ငံတွင်သာမကအာရှတလွားမြန်မာစင်ကာပူမလေးရှားဂျပန်ကိုရီးယားအစရှိသဖြင့်တိုင်းပြည်တွေမှာတောက်သုံးသူတွေများပြားပါတယ်။စင်တောင်ဘီယာချိုင်းနာထ
1903ခုနှစ်တုန်းကတရုတ်ကွမ်နောင်မှာအန်ဂျယ်လိုဂျာမန်အဖျော်ရမကကုမ္ပဏီလီမိတက်ကစတင်လုပ်ကိုင်ပြီးတော့ထုတ်လုပ်လိုက်တဲ့ဆင်းတောင်ပီယာဖြစ်ပါတယ်အနောက်တိုင်းဂျာမန်စတိုင်အဖျော်ရမကလုပ်ငန်းအဖျော်ရမကချဲ့လုပ်တဲ့အစိမ့်မြင့်နည်းပညာတွေနဲ့တရုတ်နိုင်ငံထုတ်ဘီယာအမျိုးအစားဖြစ်လာပါတယ်ဘီယာပွဲတော်တွေမှာစုတစိတ်တွေအများအပြားရရှိထားတဲ့ဆင်းတောင်ဘီယာထုတ်လုပ်ငန်းဟာ2012ခုနှစ်မှာအဖျော်ရမကအမျိုးအစားပေါင်း59မြို့ကိုထုတ်လုပ်လာပါတယ်နောက်ပြီးတော့တရုတ်နိုင်ငံထုတ်အဖျော်ရရမကတွေကိုနိုင်ငံပေါင်း80ကျော်ကိုတင်ဖို့ရောင်းချနေပါတယ်ဂျာမန်နည်းပညာဥရောပကုန်ကျစရိတ်နဲ့တွင်းထွက်တတုအရေးတွေကိုထူးထူးခြားခြားပေါင်းစပ်ပြီးတော့ဆင်းတောင်ဘီယာကိုဒီလိုမျိုးထုတ်လုပ်ထားပါတယ်။အရာသားမှာဆိုရင်လူတိုင်းရဲ့ရှာပြားနဲ့ကိုက်ညီနိုင်တဲ့အရာသားမူရောစဘာပဝင်မှုအားကောင်းပြီးတော့ဘီယာချက်လုံးမှုမှာမပါမဖြစ်ပန်းပွင့်ရဲ့အရာသားကလည်းအတော့ကိုလိုက်ဖက်လာပါတယ်။ထူးခြားချက်ကတော့တဘာဝရေးစမ်းချောင်းရေးတရုတ်နိုင်ငံကနာမည်ကျော်ကြားလာတဲ့တောင်တန်းဒေသကစီးဆင်းလာတယ်။တန့်စင်လှပါတယ်ဆိုတဲ့စက်ရည်ကိုအသုံးပြုထားတာပါပဲ။စပယ်ကိုဘီယာဗီယက်နမ်ကုန်သင်မှုနဲ့စက်မှုလုပ်ငန်းဝန်ကြီးဌာနပိုင်းစပယ်ကိုဘီယာကဗီယက်နမ်နိုင်ငံမှာအကောင်းဆုံးအဖျော်ရမကအမတ်တစိတ်ဖြစ်ပါတယ်2008ခုနှစ်မှာအများပြည်သူထံကုန်ပစ္စည်းနှိပ်စက်ရောင်းချပေးခဲ့ပါတယ်2012ခုနှစ်မှာတော့စပယ်ကိုဘီယာအမတ်တစိတ်ကိုနိုင်ငံတကာကုမ္ပဏီ5ခုကစိတ်ဝင်စားနဲ့လာရောက်ချိတ်ကပ်လာပါတယ်အဲဒါကရှယ်ယာဝင်ဖို့နဲ့လုပ်ငန်းပါတနာဝင်ဖို့အတွက်ပါအဲ့ဒီနောက်ပိုင်း2018ခုနှစ်မှာတော့ထိုင်းနိုင်ငံရဲ့အကြီးမားဆုံးသောအဖျော်ရမကလုပ်ငန်းထိုင်းဖက်ကစပယ်ကိုလုပ်ငန်းကိုဒေါ်လာ 4.8 ဘီလီယံနဲ့ဝယ်ယူလိုက်ပါတယ်။ဆိုင်ကိုလို့ခေါ်တဲ့စပယ်ကိုဘီယာဟာတောက်လိုက်ရင်ချိုမြို့လိုက်ရင်ရွှေရင်ဆိုဆိုတဲ့အတိုင်းတငိမ့်ငိမ့်နဲ့တောက်လို့ကောင်းတဲ့ဘီယာအမျိုးအစားဖြစ်လို့လူကြီးလူငယ်မြွေကြိုက်နှစ်သက်ကြပါတယ်။